พ่อพูดคลีลูกกว่าเลยว่ากูท่าจะเงยลูกเลี้ยวมาอะลูกคลีชิดเด็ดกว่าคลีก็ใจเด็ดพ่อตัดจีเด็ดปีเจียยิ้มจ้าวตัวเนี่ยจีเนี่ยจีว่าพ่อใจลูกฮะพ่อใจลูกพ่อใจลูกเลยอันเด็ดจีเด็ดปีเจียยิ้มจ้าวนี่ทางอารัวพ่อใจลูกปาลาละเลยมาเย่แกที่เราไม่รู้วิจารณ์สุดาตีเกย์เนี่ยมูจิยองสาวบีร์สาเกลัยปาร์เร่ละกันโอ้ชิสยายชิสยาจีโอ้ชิสยายชิสยาจีเอลียานี่โดวชิจาระโปเอลียานี่โดวชิจาระฮัลโหลอะไรเว้ยมิงลาบาจันทร์ก็รอท้องจันทร์ไทม์จันทร์เอาไปพี่บาร์ดအဲ့ဒီလူကြီးမင်းတို့ကိုကျွန်တော် special အဲအရင်မိုက်တဲ့ဟာလေးကျွန်တော်ဆုထားပါတယ်အဲ့ဒါတွေကတော့ကျွန်တော်ဒီဒေါက်တာနိုင်နိုင်ဝင်းပေါ့နော်ဒီဒေါက်တာနိုင်နိုင်ဝင်းနဲ့အဲ့ဒါလူကြီးမင်းတို့ပြဘူးတရားတော့မသိဘူးအဲ့ဒေါက်တာနိုင်နိုင်ဝင်းနဲ့ဟိုပြလို့ပြဿနာတက်တဲ့အဲ့ဒီ case လေးတစ်ခုလေကျွန်တော်ဒါပြန်လည်ပြီးတော့ရှင်းပြပေးခြင်းပါတယ်ဒီတခြားသောရည်စရာလေးတွေပေါ့နော်ဒါကျွန်တော်တို့ဒါသူများ messenger checklist လေကျွန်တော်ဒါတွားပြီးတော့ဆက်စုမှာဖြစ်ပါတယ်ဒုတိယပိုင်းမှာတော့ကျွန်တော်တို့အရန်ချစ်ရပါတော့ကူကြီးနေဒူးနိုင်ရဲ့ဒါ super power တွေကျွန်တော်ဒါတီးတဲ့အဲဒါဒုတိယပိုင်းမှာကျွန်တော်ဒါ special ပေါ်ထုတ်ပြီးတော့မှာဖြစ်ပါတယ်အဲဒါကြောင့်မလို့အဲကူကြီးနေဒူးနိုင်ရဲ့ fan တွေဘာတွေများရှိခဲ့မယ်ဒါကူကြီးနေဒူးနိုင်ဒါအရန်ချစ်တဲ့လူဆိုရင်ကျွန်တော်တို့ဒါဒုတိယပိုင်းအထိလိုက်ခဲ့ပေးပါဆိုတော့ကျွန်တော်ဒါညတိုင်း9နိုင်မထိုးခင်လေးမှာထုံးစံအတိုင်းခဏတာအပန်းဖြေတယ်ပေါ့ဗျာနော်ဆိုတော့ let's go okay ကျွန်တော်ဒါရည်စားဗီဒီယိုလေးတွေမစခင်မှာဒီရိုးရမပြက်အဲဓာတ်ပုံလေးတွေနဲ့စလိုက်ကြရအောင်မှာစင်ကြံကြံနေဆိုတော့သိလားဟမ်စင်ကြံကြံတာလေစင်ကြံကြံတာစင်ကြံကြံတာစင်ကြံကြံတာမသိကျွန်တော်ပြနော်မျက်လုံးတစ်ချက်ရှိဦးနောက်မဟုတ်ငါပြောမယ်ငါပြောမယ်ကောင်မလေးကိုမကြည့်နဲ့မင်းတို့ကောင်နေမင်းတို့အကြည့်ပဲသွားမလဲငါသိတယ်နော်ငါပြောတာကောင်မလေးကိုမကြည့်နဲ့နောက်ကစင်ရဲ့မျက်လုံးအောင်ပြောတာနော်စင်ကြံကြံနေဆိုတာဒါမျိုးတော့မကြည့်အကြည့်ဘောတိလားမကြည့်မျက်လုံးအောင်ကြင်အဘဘာကြည့်နော်ဟေးအောင်ဟိုအဘုရားပါတာမြန်မာနိုင်ငံကွာကိုမင်းရချစ်တယ်လေကိုမင်းကဘာပြန်ပြောလဲသွားပြီအပိုက်တဲ့ဇသိမ့်ပဲเนาะသွားပြီဘိုက်တဲ့ဇသိမ့်ပဲဖြစ်ပါလေကိုမင်းကိုချစ်တယ်လို့သွားပြောတော့ကိုမင်းကဘာပြန်ပြောကျွန်တော်ဒါဒီတမမိန်းကလေးတွေဘာညာမရှိခဲ့သည်ရှိတယ်ဗောနော်ဒါတစ်ခါတလေမှာကိုအဲ့ဒီကောင်မဒီအဲ့ဒီကောင်လေးကိုလာဖွန်လာကြောင်တဲ့ကောင်လေးကိုဒါပြန်ပြီးစကျင်နေဆိုရင်အဲ့ဒီအကွက်တွေတုံတုံเนาะဒါရင်းရင်ကြီးကြီးနဲ့ဒါရည်စရာလေးဗောနော်ဒါဟိုဘက်ကကောင်တော့ဟတ်ကော့ကြီးဗောဗျာကိုမင်းကိုချစ်တယ်ကိုမင်းကဘာပြန်ပြောလဲငါစားနေတော့ငါစားနေတော့โอเคตัวเนี้ยเมสเซนเจอร์แชทลิสต์ของเราตั้วไปสะสู่ไล่จ่ายอย่างอ๋อป่ะฮะลาเปียมีลาเปียมี No god please no no ပြောချင်တာတော့မင်းတို့ပုံပြောတတ်အောင်သင်ထားပေါ့ကွာเนาะပုံမြင်လေးတွေဗားလေးတွေဖတ်ထားဇွတ်ကြီးเนาะဇွတ်ကြီးเนาะမစီမဆိုင်อ่ะอย่างนี้เกปုံเพียงหน้าท่องจ่ายอย่างอ๋อป่ะเออป่ะบาเปียวละก็ไม่ดีถ้าโอชิชิตรงอ่ะเอบายานิติจีมาอ๋อเออถูกดิงายันเปียวล่ะรูปปုံเนี่ยจี้อ่ะเนี่ยแทบหนีเลยเนี่ยดูดิเนาะเอาตะคาตรงอ่ะผิดตัวโหชิชิตรงอ่ะหมดတော့อายุเนี่ยเล็กถ้าเล่นไม่เข้าเปียกเนาะไอ้พยายามทําไปพยายามทําไปไอ้มันพยายามซ่าล่ะเนาะเอ๊ซ่าไปว้าซีเวว้าสุดาไอ้อ่ะซ่าล่ะซีเวว้าสุดาไอ้อ่ะซ่าเอ๊ลาบีแนสดอลาบาบีแนสดอลาบาบีฮ่ายาลงได้จริงဇက်တိုက်ဇက်တိုက်ဇက်တိုက်ဒီဘလော့ဒီဘိုင်ဘာဘလော့ဒီတော့ကောဘလော့နော်ခရယာရေပတ်မလို့အာ what ကျောင်းပြောချင်တာလေအဲ့လိုမျိုးအမျိုးမျိုးနော်အဲ့လိုမျိုးအမျိုးမျိုးကျွန်တော်ဘာလို့အဲဘာလို့ဖြစ်လဲဆိုတာကျွန်တော်အဲ့လိုမျိုးအဲ့ရစ်တာကျွန်တော်မခံနိုင်ဘူးပေါ့နော်ရစ်တာဒီဂျန်တယ်မန်တွေဘဲအီးတွေပေါ့ဗျာဘဲအီးတွေโอเคเบยเนี่ยยัดตาดิไม่คันได้ป่ะเปีย
อ่ะนิ้วนิ้วโอเคเกย์เล่นได้ไหนเนี่ยเอ๊ะนิ้วนิ้วขนาดนี้นิ้วขนาดนี้ขนาดนี้ขนาดนี้เนาะပြောခြင်းน่ะไอ้လိုမျိုး emoji တွေอ่ะทาร์เก็ตခံရဘူးတဲ့ကောင်းနေเนาะဒါทาร์เก็ตခံရဘူးတဲ့ကောင်းနေပြီးတော့ဒီလိုမျိုးပြဿနာရှာခံရဘူးတဲ့ကောင်းနေဆိုတာဒီ emoji ကိုကောင်းကောင်းကြီးသိတယ်ကောင်းကောင်းကြီးသိတယ်เนาะပြုံးတယ်လို့မပြုံးတယ်လို့ ਨੇ မဲ့ပြုံးเนาะไอ้လိုမျိုးတွေပို့ခဲ့တည်ရှိတော့တတိထားကြပါငါကောင်းလို့Here we go again. Ayami. Ami. Couple of yam. What the now? A few inches later. Ah, for me say, you know, no? Oh, let land. Oh, let land. Da now tat de. ပြောရင်မကောင်းပါဘူးဗျာကျွန်တော်ဝိုင်းဆဲနေကြအောင်မယ်အဒမင်တင်ခွင့်ပြုပါရှင်တဲ့ဂရုထဲမှာဒေါက်တာဦးနိုင်နိုင်ဝင်းနဲ့ပြပြီးမှသာသမီရသွားတဲ့မိမိတွေရှိပါသလားတဲ့ဖြေပြီးကြပါတဲ့နေပြီးတော့အတိုင်းဝိုင်းမှာပေါ့နော်ကျွန်တော်ကက်ပရှင်ကအဲ့လိုပေါ့အဲနည်းနည်းလေးအဲရိုးရိုးဖြစ်တော်ညာလဲနောက်ွယ်မှာဆန်းနေပေါ့နော်ဒါဒီဒေါက်တာဦးနိုင်နိုင်ဝင်းနဲ့ဒါကလည်းအဲနော်ဝါနေမကောင်းကျဲမကြီးမကောင်းပါတော့ဒါဒီကိုကွန်ပါညာသာသမီပါညာရှင်ဟိုကြည့်ကြက်ပြီးတော့သွားပြပါတော့ဒါမှမဟုတ်လေဈေးကမ်းပါညာပြရင်ဒီနာမည်ကိုရှောင်ပါဘာရဲမဟုတ်ပေါ့ဒီထဲမှာဒေါက်တာဦးနဲ့နိုင်ဝင်များနာမည်စင်တူများရှင်ဒါဆရာတို့တောက်ပုံပါတယ်ဘာရဲမဟုတ်ပေါ့နော်ကျွန်တော်တို့ဟာတာဆိုင်ကပဲကြည့်ပြပါဦးနိုင်နိုင်ဝင်နဲ့နော်သာသမီရသွားတဲ့မမေတွေရှိပါသလားရှင်ဖြေးပေးကြတော့နေပြီးတော့မှနဲ့ထင်တယ်နော်ละกาโอ้ชิเสียใหญ่ชิเสียใหญ่โอ้ชิเสียใหญ่ชิเสียใหญ่ตุ๊จิวิก้าเจิดาพะพะลูกคลีลูกกว่าแล้วก็โกถาตะเงินโหลเลยเปาะมาอะลูกคลีชิดแต่กว่าคลีก็ใจเดตัวตะจีเดปีเจยยิงไม่ได้ตะนี่ยิงนี่สิวะบ้าใจลูกฮะบ้าใจลูกบ้าใจลูกแหละอะตะจีเดบีเจยนี่ไม่ใจนี่ถ่ายงาโรอ่ะบ้าใจลูกปาลาละแหละอมายี้อ่ะพะพะลูกคลีลูกกว่าแล้วก็โกถาตะเงินโหลเลยเปาะมาอะลูกคลีชิดแต่กว่าကလေးကိုကြိုက်တယ်တက်ကြီးတဲ့ BGM ရင်ကြောက်တနေ့ကြီးနနေ့ကြီးပါကလေးကိုရှစ်တယ်ခရိုးဆိုင်ရှင်နေပြောကလေးရရှုပ်ဖို့ကောင်းတယ်လေဟာရေလည်းရင်ကြီးတယ်ဟာရင်ကြီးဟုတ်ကဲ့ပြအဲ့လိုလေးပြောရကွာအေးဟုတ်တယ်ဟုတ်တယ်ကလေးတွေကရင်ကြီးတယ်ငါတို့တွေကမိုင်းရိုင်းတာအဲ့မို့ကလေးရှစ်လို့ပြောသူတို့လေးရတက်လေးလည်းငယ်ရှုပ်ဖို့လည်းကောင်းတယ်ကွာမျက်နှာလေးရလည်းရှစ်စရာလေးအဲ့ဒါကြောင့်မအဲ့သူဆိုလိုချင်တာကတော့ကျွန်တော်ဒါဒီ18နဲ့အဲ25အောက်ထင်ပါတယ်ဒါသူ့အနေထားအတန်ဘာညောက်တစ်ချက်ရှူးကြည့်တာတော့ဒါကျွန်တော်တို့နဲ့ဒါမတိမ်မိမ့်ထင်ပါတယ်ဒါရှင်းပြောရရင်တော့ဒါငါတို့တွေရတာဂျောင်ကမ်းမဲ့အနေထားပေါ့ကွာစိတ်တော့မကောင်းကဲဒီလိုမျိုးတွေဝေးကြမယ်ဆိုတာသိခဲ့ရင်တဲ့မူကြီးအောင်စောင်းပြီးတော့စားခဲ့လိုက်ပါတယ်တဲ့ကျွန်တော်စိတ်မကောင်းပါဘူးကျွန်တော်ကကိုပြုတ်တဲ့ကံပေါ့နော်ဒါကိုပြုတ်တဲ့ကံနော်ဒါကံဆိုတာအလုတ်နော်ကံဆိုတာအလုတ်ဆိုတဲ့အတိုင်းကျွန်တော်ကဒီလိုမျိုးတွေမှတိခဲ့မယ်ဆိုရင်သူပြောတဲ့စားတယ်ဆိုတော့ကျွန်တော်ကထမင်းစားတာကိုလည်းပြောကြတာဖြစ်ချင်းဖြစ်မယ်ပေါ့နော်အဲ့လိုပဲတွေးပေးပါတခြားဟာမတွေးပါနဲ့အစင်မပြေပါဘူးဒီတမလူကြီးသူမတွေပါရင်ကျွန်တော်တောင်းပါပါတယ်ဘာလို့လဲဆိုတော့ကျွန်တော်ကလူငယ်ရက်ွက်ဆိုတော့လေကျွန်တော်ကလူငယ်တွေနဲ့အတူတူအဲ့လိုမျိုးအမြင့်မတော်တာရှိလဲခွန့်လို့ပါကျွန်တော်ကခေါင်းကြီးပါကျွန်တော်ကခေါင်းကြီးပါဟိုင်းနဲ့ကိုကြီးတဲ့အရန်အေးတဲ့နော်တဲ့အင်းညီမတဲ့အကိုတော်နဲ့ဖက်အိတ်ပေးတဲ့ကောင်လေးရှိနေလို့ကျွန်တော်ဒါအပိုင်း1ဇသိန်းဆိုတာ
ဒီလိုမျိုးတွေပေါ့နော်ညီမလာဖတ်ထားပေးရမလားဆိုတဲ့စကားလုံးလေးတော့မဆုံးသေးဘူးနော်တော်သေးတာပေါ့တဲ့အကွေးကြီးမှာကောင်းလေးရှိသူတဲ့ပြောချင်တာတော့အဲ့လိုနှခမ်းမွေးနဲ့အဲဘဲတွေအဲ့လိုမျိုးမုတ်ဆင်မွေးနဲ့ဘဲတွေပေါ့တတိထားပေါ့နော်တတိထားပေါ့နော်ဒါအပိုင်းတစ်စသိမ့်โอเคကျွန်တော်တို့ဒါဒုတိယပိုင်းကွီးနေထူးနိုင်ဒါစူပါပါဝါတွေသီးသန့်ထိုင်ဖောက်မှာဖြစ်ပါလေဗီဒီယိုမဟုတ်ပါဘူးတပ်ပုတ်တွေပါတခါကားတဲ့ queen နဲ့ထူးနိုင် ac double လုံးတောက်ချလိုက်တယ်ဗာလေမျက်တောင်လေးပဲခတ်တယ်နော်ဟိုးကောင်းလိုက်တဲ့ super power queen နဲ့ထူးနိုင်ဂျင်မာသွားကစားတယ်နော်တဲ့ queen နဲ့ထူးနိုင်ချွေးမထွက်ဘူးတဲ့ဘယ်ကချွေးထွက်တယ်ဝေတုံးနေရချွေးထွက်ကုန်တယ်ဒါရတော့ရောက်နေမင်းပါမင်းကောင်းလဲစဉ်းစားနေတဲ့အချိန်မှာတဲ့မင်းမေးကုန်းကိုတဲ့ queen နဲ့ထူးနိုင်ဖြည့်ပြီးသွားပြီ queen နဲ့ထူးနိုင်သွေးခုံတော့တိုက်ရင်နဲ့ဘယူနစ်ကို300လဲတိလာတယ် richter scale တဲ့ကျွန်တော်တို့ဒါ richter scale ကအဲ queen နဲ့ထူးနိုင်ရဲ့ကွန်ပျူတာရဲ့ keyboard မှာတဲ့ bass space မပေါဘူးတဲ့ဘာလို့လဲဆိုတော့တဲ့ queen နဲ့ထူးနိုင်ရဲ့ဘယ်တော့မှအမှားမလုပ်ဘူးတဲ့ကြားလိုက်ကြားလိုက် queen နဲ့ထူးနိုင်မှန်ကြည့်တယ်နော်တဲ့မှန်ရတဲ့ကြောက်ပြီးတော့ क्वे ွားတယ်တဲ့ဘာဖြစ်လို့လဲဆိုတော့တဲ့အပြင်က queen နဲ့ထူးနိုင်နေတယ်မှန်နဲ့က queen နဲ့ထူးနိုင်ရဲ့ပုံရချားမှာတဲ့မှန်တော့မနေရဲဘူးတဲ့အဲ Bruce Banner ဒေါသထွက်ရင် Hawk ဖြစ်သွားတယ်အဲ Hawk ဒေါသထွက်ရင်လည်း Queen နဲ့ထူးနိုင်ဖြစ်သွားတယ်လေ Queen နဲ့ထူးနိုင်ဒေါသထွက်မယ်ဆိုရင်တော့ဘာမှမေးမနေနဲ့တော့ဗာလဲလို့အောင်သာပြည်တယ်နော်ပြောချင်တာတော့လို့အောင်ပြည်ပါနော်မင်းတို့ Queen နဲ့ထူးနိုင်ဒေါသထွက်အောင်မလုပ်ကြရနော် Queen နဲ့ထူးနိုင်တော့တဲ့ဖဲသွားရိုက်တယ်တချက်ထဲနဲ့တဲ့21ကြာသွားလို့အကုန်လန်းကုန်တယ်ကောင်းလိုက်တာငါနောက်နေ့ငါဖဲခေါ်ရိုက်ခိုင်းအောင်ပဲ Queen နဲ့ထူးနိုင်ငငယ်ရတဲ့အကြောင်းမှတတိအကြောင်းစာသီစာကုန်းရေးရတယ်အဲဘလာဆောင်ရမှာတဲ့သူ့နာမည်တစ်လုံးပဲရေးလိုက်ရသေးတယ်ဗာလေတကြောင်လုံးမှာပထမရောက်ရတယ်ကောင်းလိုက်တာကောင်းလိုက်တာကဒီလိုသားဆိုရင်နော်ဒါမြန်မာပြည်မှာဒါသေးကြတယ်သူတို့ခေတ်သူတို့ကတော့ဒါမြန်မာပြည်မှာဒါနံပါတ်1ဖြစ်ဖို့များတယ်နော်အဲတခါတော့ရတဲ့ကွီးနဲ့ထွန်းနိုင်တဲ့စူပါမန်နဲ့ပညာပြညာတဲ့အရှုံးနဲ့သူရတဲ့အတွင်းကဘုံမျိုးအပြင်မှာထုတ်ဝေကြီးစူပါမန်ဒါသေးကြတယ်ရှုံးရတာနော်ကျွန်တော်တို့ဒါစူပါမန်တို့ဘလောက်ပဲနော်စူပါပါဝါရှိတယ်ပဲပြောကျွန်တော်တို့ရဲ့ဒါမြန်မာပြည်ပါမီစူပါမန်ကွီးနဲ့ထူးနိုင်တဲ့တွေ့တဲ့အခါသမီးရမှာအေးပါလေဒူးထောက်အရှုံးပေးရတယ်လို့ပါတို့ပေါ့ဗျာအဲကွီးနဲ့ထူးနိုင်တဲ့ဟိုတဲ့သူ့ရဲ့တထောင်စက်နှစ်ဖက်လုံးနဲ့တပြိုင်နဲ့ရှာနဲ့ပြန်ရက်နိုင်တယ်ဟာယောယောဟာဒီဟုတ်တယ်နော်ဟာယောဟာယောအဲ့ဒီစကေးကြီးကတော်တော်ကျန်းဝိုင်နော်အကျန်းလိုက်လားအော်ပြီးဝိုင်လားအော်ပြီးဝိုင်ပြောလို့တော့မဝသေးဘူးကျွန်တော်အားလုံးပဲကျေးဇူးများတင်ပါတယ်ကျွန်တော်တို့ဒါညတိုင်း9နာရီတောင်းနဲ့ထိုးတိုင်းเนาะဒါလာပြီးတော့10မိနစ်လေးဒါ waste waste လောက်တယ်လို့မဟို waste လောက်တယ်လို့ကျွန်တော်မသုံးလို့ညင်ပါဘူးဘာလို့လဲဆိုတော့ကျွန်တော်အားအောင်ကြည့်နေနည်းဟိုအကုန်လုံးမဟုတ်တာတော့မှာပဲတခုတည်းတည်းလောက်ရည်မိမယ်လို့ထင်ပါတယ်ဆိုတော့ကျွန်တော်ညောင်းနေည9နာရီတောင်းနဲ့ထိုးတာလေကျွန်တော်ဒီစုံနေကြရက်ကွက်မှာပဲပြန်လဲစုံတွေ့ကြရအောင်ပါအားလုံးပဲသွားတာလာတာ give ဆက်ကြပါချင်းနေလေးဘာညောင်းလဲနောက်ဆွေမှာကျွန်တော်ဒါပဲပြောချင်ပါတယ်ဒီလောက်ဆိုရင်သဘောပေါက်မယ်လို့ထင်ပါတယ်အားလုံးမတက်တာပါနော်